သင်းမောသည့်အမြူတီနဲ့အမြူတီကိုပါအကြောင်းတစည်းတစောင်းပြောချင်ပါတယ်။သင်းမောသည့်အမြူတီဟာသင်းမောသည့်အလုံးတစ်ထောင်မှာတစ်လုံးပါဖို့အင်မတန်ခင်းရင်ပါတယ်။ကိုနဲ့ကန်ဆက်ရင်တော့စားနေရင်နဲ့တွေ့တတ်ပါတယ်။တန်ဖိုးကြီးရှားပါတယ်လို့ပြောရင်လည်းရတာပေါ့ဗျာ။ဒါနဲ့ပဲတခြားဆက်ဆက်ပြီးအမြူတီကိုပါအကြောင်းမှာထပ်ဆောင်ပြောချင်ပါတယ်။ဒီနေ့သင်းမောသည့်အမြူတီရခဲ့တာနဲ့ဆက်ဆက်ပြီးဘုဒ္ဓရရစီခြင်းအတွက်တင်ဆက်ပေးလိုက်ပါတယ်အမတိကိုပါကတော့ရာဇဒမုဒ္ဒအမတိငွေစင်းကဲ့သို့ဖြူတဲ့အရာရှိတယ်စားကောင်းတောက်ဖွဲ့ကျေးဇူးပြုတယ်တုဝနမုဒ္ဒအမြွတိရွှေနီအစင်းလိုနေသောအရာရှိတယ်နှစ်သက်ဖွဲ့အစင်းတန်ရှိတယ်ဂန်တုဒ္ဒအမတိကြီးနီမယန်းစီအစင်းလိုနေသောအရာရှိတယ်ကြောင်းလန့်ပွေသောအတန်ကိုကျေးဇူးပြုတယ်လောဟိတမုဒ္ဒအမတိအောင်မင်းညို့ပွင့်လို့အစင်းရောက်ရှိတယ်အချွေရန်ကျေးဇူးပြုတယ်နီလမုဒ္ဒအမတိညိုမောင်းသောအစင်းရောက်ရှိတယ်အဝတ်ပစိုးကိုကျေးဇူးပြုတယ်ပိတမုဒ္ဒအမတိညာသားမြည်ဤအစင်းလိုစိမ့်သောအရာရှိတယ်ဥယင်တည်တည်တပွင့်တို့ကိုကျေးဇူးပြုတယ်ကာလမုဒ္ဒအမတိမင်းသွေးကဲ့သို့မဲနှက်သောအရာရှိတယ်ရှိန်းစရာကွယ်ကစိတ်တချင်းဖြင့်ကျေးဇူးပြုပါတယ်ပပတာရမုဒ္ဒမတိအနီအဝအပြာစင်းအဖြူမောင်း၆တွယ်သောအရာရှိတယ်အထူးထူးသောနာနာယုတ်အတက်ကိုဖန်ဆင်းနိုင်ခြင်း၊ကွယ်ပြောင်းစေခြင်း၊နှစ်သက်ဖွယ်အတန်တာယာခြင်း၊ရန်သူကိုအောင်ခြင်း၊ဘလူးတကြမွေအစိတ်သင့်တဲ့အောက်လန်းနီးတွေဒါတွေကိုပယ်ရှားနိုင်ပါတယ်ဝရောဇနာမုဒ္ဒမတိနရရကိုပေါင်းအစင်းလိုပြူပြူပြက်ပြက်တခဲနဲ့ဝင်းဝင်းပြောင်ပြောင်စီမီအောင်ထွန်ပါတယ်။ကောင်းကင်ပြန်တဲ့မြေရှိုးတဲ့လူတို့နှစ်သက်တဲ့ရံအပေါင်းကြောက်ရွံ့နေ။အထူးထူးသောနာနာယုတ်အတက်တွေကိုဖန်ဆင်းနိုင်တယ်။တလက်တချွန်ဓာလန်လက်နဲ့မဆူရှာနိုင်ဘူး။ခေါ်အားကြီးတဲ့ရွှင်ငွေရတနာတို့နဲ့တကွာအသုံးဆောင်မှုတွေကိုအကျိုးပြုတတ်ပါတယ်။ဒါကတော့တိတိလောက်အမတ်တေးလေးတွေအကြောင်းကိုတင်ဆက်ပေးတာပါ။နားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ။